ချရတဲ့ချစ်သူကောင်မလေးရှိနေပြီဆိုတဲ့ကြောင့်တရားဝင်ချပြလာတဲ့ဆိုမြတ်သူသာဝါသနာမပါဘဲအမေဖြစ်သူကမင်းသမီးလောက်ခိုင်းလို့အနုပညာလောကရဲ့ခြေတုံပြုတ်ဝင်အောင်မြင်မှုတွေရရှိလာခဲ့တဲ့သူကတော့မင်းသမီးကြီးဆိုမြတ်သူသာပဲဖြစ်ပါတယ်မိဘစကားနားထောင်သူဖြစ်ပြီးယခုအချိန်ထိလည်းမိဘကိုလှုပ်ကြည့်နေတဲ့တမီးလေးမလေးဖြစ်ပါတယ်နော်အနုပညာလောကမှာနာမည်ပဲမရှိဘဲအောင်မြင်မှုတွေစုခုထား
ရှိရတဲ့ချစ်သူကလည်းယောက်ျားလေးမဟုတ်ကြောင်းပရိသတ်တွေကိုဒီပေးလာခဲ့ပါတယ်။ဆုံးမြတ်သူကမာကြီးမှခြေရတဲ့သူရှိနေပါပြီ။ခြေရတဲ့သူကလည်းယောက်ျားလေးမဟုတ်ပါဘူး။မင်္ဂလီပါ။မာကြီးထက်လည်းအတန်ငယ်ပါတယ်။နောက်ပြီးခြေရတဲ့ကောင်မလေးကရန်ကုန်ကမဟုတ်ဘူး။အဝေးနေကပါ။မာကြီးကတုံမိုင်းတွေကိုလည်းအရင်ချစ်ပါတယ်။သူတို့ရဲ့နေထိုင်မှုပုံစံစတိုင်လေးတွေကိုလည်းသဘောကျတယ်။သူတို့က
ေကြတာပဲဖြစ်ပါတယ်။အခုဗီဒီယိုကြည့်နေတဲ့ပရိသတ်ကြီးအနေနဲ့ရောမာကြီးဆိုးကိုပန်ဆိုးစံတဲ့သဘောတူလားဆိုတာပြောပြခဲ့ပါအောင်နော်။